ဒီနေ့ကျွန်တော်တို့ကတော့ MediHealth and Wellness ပြဝဲကိုလာမယ့်အောက်တိုဘာ17ရက်နေ့မှာတော်ဝင်ကားထဲမှာပြသဖို့ရှိပါတယ်ဒီပြဝဲဟာအိန္ဒိယနိုင်ငံတွင်ရေမောင်တန်းမှုဖြစ်တယ်လို့ပါကြောင်ပြောတာလေဆေးကုသမှုဆိုင်ရာပစ္စည်းကရိယာတွေအထောက်အကူပြုပစ္စည်းတွေစီးရုံသုံးတခွဲကန်သုံးနဲ့စပါသုံးပစ္စည်းတွေအလှပြင်ပစ္စည်းနဲ့ဆေးဘဝင်ပစ္စည်းတွေပါတဲ့တစ်စိတ်ပေါင်း50ကျော်ပြသမှာမို့မြန်မာပြည်ကပုဂ္ဂလိကခန္ဓာအပြိုင်ဆိုင်ဖ
ီဟလာကြိုက်ဆိုင်ဖြစ်လာမယ်အန်ဂေရုစီမှာရှိတဲ့ပုဂ္ဂလိကဆေးဝင်တွေနဲ့ရှေ့မှာပေါ့နော်ဒီတဲ့တာလုံနဲ့ဥဆောင်မှုတွေပြေးနိုင်ပြီးတော့နောက်ဆုံးဆက်ပစ္စည်းတွေအစားဤပညာတွေအစားတတ်တပင်ဒီပေါ့ဆရာဝန်တွေအသက်ပညာရှင်တွေအစားအင်းကြီးနိုင်ငံတွေနဲ့မြန်မာနိုင်ငံပြိုင်ထိုင်ဖို့အတွက်အချိန်ယူရမယ်လို့အငယ်တွေစပါတယ်ထိုင်းနိုင်ငံက ICVH ကုမ္ပဏီကတောင်းယူစီစဉ်ပြီး UMFCCI နဲ့ဆေးနဲ့ဆေးပစ္စည်းဆိုင်ရာကုန်သည်တွေစက်မှုလုပ်ငန်းရှင်တွေကတာဝန်ရှိသူတွေအောက်တိုဘာ13ရက်နေ့ကရှင်းလင်းပြောပြခဲ့ပါတယ်။ဒီပြပွဲကနေမြန်မာပြည်ကဆေးဝါးနဲ့ကျန်းမာရေးဆိုင်ရာစောင့်ရှောက်မှုလုပ်ငန်းတွေမှာအသက်မိုးဝမ်းကြောင်းပြုသူတွေအတွက်ခိုင်မာတဲ့လမ်းကြောင်းတစ်ခုကိုဖောက်ပေးနိုင်မယ်လို့ယုံကြည်မျှော်လင့်ပြီးကုန်ပစ္စည်းဖြန့်ဖြူးသူတွေအနေနဲ့လည်းပလက်ဖောင်းတစ်ခုဖြစ်လာနိုင်တာကြောင့်လာရောက်လည်လာကြဖို့ဖိတ်ခေါ်ခဲ့ပါတယ်။And to give the kind of support from UNFCCI, MPMEA, and the Fight for Martial Defense Manufacturers Association, I believe the exhibition will really provide a solid business platform to the Myanmar professionals in medical and healthcare industry, including doctors, professionals from private hospitals, pharmacies, importers, distributors. အနောက်တိုင်းဆေးဝါးတွေအပြင်တဘာဝအော်ဂနစ်ပစ္စည်းတွေနဲ့ဖော်ဆက်ထားတဲ့ဆေးတွေလည်းပါဝင်တယ်လို့ဒီပစ္စည်းတွေဟာအစွမ်းထက်ပြီးဘေးအတွက်ဆိုးကျိုးနည်းတာကြောင့်မြန်မာပြည်မှာလည်းဒီအကြောင်းအသိပညာလေးတွေပေးကျင်သူပြသမယ်လို့ပြောပါတယ်